Yeah.
नमस्तकुहु मेरगनेगा अलिमुन्याबीने प्रसन्नोद्यो याहुलमासेदा लुइने सेजिमालेशीले तडिया चिन्यो सेजां चुलोबे चिन्नेत्यासकं किने ननेबाइमा ဒီသာသမုပ္ပါဒိယကိုရှိခံပြီးတော့အလိုပဲခြင်းစဉ်တရားတော်များတို့ကိုဟောကြားနာကြားပြီးကြားရမှာမို့လို့ဒီတရားတော်များကိုဟောပေါ်ညွှန်ပြပေးသနာတော်ဘုရားကတော်တရားရှိဤဘုရားဝိသုဘုရားတန်တာကဘုရားလောကတိအမြဲကြောင်းလေးလက်အရှိပြီးတော့ဦးမျိုးရှိမောင်းတဲ့ပရိသောတော်ဘုရားရဲ့အရှင်ဟောအာယုံပြုတာလည်းအရှိ ကာယကံကုသိုလ်မနောကံကုသိုလ်ဖြင့်ပြောခြင်းအားဖြင့်သာပေပါနမောသဗ္ဗေသံနမောသရုပ္ပေသံဓမ္မေသကတ္တသမ္မာသမ္ဗုဒ္ဓတ္တနမောသရုပ္ပေသံဓမ္မေသကတ္တသမ္မာသမ္ဗုဒ္ဓတ္တသမ္မာသမ္ဗုဒ္ဓတ္တဒုက္ခသမုဒ္ဒယံနိရောဓနိမိတ်ကတရားလေးသစ္စာကို ສຽງບໍ່ຄຸເຍມຸນຍານອຍະເຈໂຕຍິຕິມີລາມຸເລບາພິຖາດາສະໂລທິສາຈາມະເດຕະກັດຕາອີກາດຸກຂະເສສາປາຍຍະຕິຍາມິເດຍະໂຫຍະດະກາອີຍະທະໂພດຍະທິສາເມເລໂຫຍະສີຕະຍິເປສົງຍະມິເດຍະໂຫຍະດະກາອີກະເມກະເສສາຈິມັງຍະກໍປ້ອງຍະຍະມິເດຍະໂຫຍະດະກາອີຍະນິໂຣທະທິສາຍິມົາຍະມິເດຍະໂຫຍະ သစ္စာလေးပါးမြတ်တရားတို့ကိုကိုယ်တော်ရင်သိမြင်အောင်ဟောပြီးတတ်တော်ဘုရှင်များဝိညာဉ်တို့ကိုဟောပေါ်ညွှန်ပြဆုံးမပေးသနာတော်မူခဲ့ပါသောမြတ်စွာဘုရားအားမြေမှာသစ္စာလေးနဲ့တရားမှာဟောသိတော်မြင်လို့မျက်မှောက်ပြုလို့ကြကုန်သောဘုရားတပည့်တော်တို့သည်နမောကာယဝစီမနောရှိနေရင်ဒေသနေညွှန်ညွှန်တဲ့သောမူကား ชีโคอุญญะจาบารติเมสวาเมยาเมยาสาธุสาธุสาธุอริยังโพญาณตาสุทายีติยะเตยหอจะเตยนาอยู่ชามิเตยะธรรมะ ဓမ္မကိုတရားလို့မြန်မာလို့ဆိုတယ်ပါဠိကတော့ဓမ္မတရားပြီးဆောင်ခြင်းကိုဓမ္မလို့ခေါ်တယ်တရေပြည်ကြီးဓမ္မဘောဝကန္တရာဥဒိညာအတ္တတာဓာရီနာပြည်ကြီးဓမ္မဆောင်သောကြောင့်ဓမ္မလို့ခေါ်တယ်သူဆောင်တယ်လို့ဆို သုံးတဲ့ဓမ္မကြီးပါအိမေကမ္မနိဗ္ဗာန်ကြီးဆိုတော့တစ်သက်တန်းတို့ဆောင်တဲ့တော့ကြောင့်ဓမ္မတရားလည်းလို့ဆိုရနော်တရားပဲဘဝဒီလူတော့အထက်ထဲမှာနေရတာချုပ်ဆောင်ကြင်ကြင်တဲ့တော့ကြောင့်လည်းဓမ္မလို့ခေါ်တယ်လို့ဒါရယ်နော် အထက်ထဲမှာလည်းများတို့ကလုံရောက်စီတဲ့ချုပ်ဆောင်တဲ့တဲ့ပြည်တဲ့အတော်ကြောင့်လည်းဓမ္မလို့ခေါ်တယ်။ဒီနေ့တရားဟောတဲ့ပုဂ္ဂိုလ်ရောတရားနာနေကြတဲ့တရားသမားများရောတို့ကအမြင်မပြတ်နှိမ့်စက်နေတာကခန္ဓာကိုယ်ကြီးကတရားတို့ဖြင့်ရောရှိပြီနေတဲ့ခန္ဓာကြီး လောဘသာတိသောအကုသိုလ်တရားတို့နှိစ္စခံရသောကြောင့်ခန္ဓာလောဘသာတိသောအကုသိုလ်တရားတို့နှိစ္စခံရအမြဲတမ်းနှိစ္စနေတဲ့ဒီခန္ဓာကိုယ်ကြီးလောဘတို့ဖြင့်နှိစ္စနေတဲ့ဒေါသတို့ဖြင့်နှိစ္စနေတဲ့မောဟတို့ဖြင့်နှိစ္စနေတဲ့ အဲ့တော့လောဘအစရိတ်ကအကုသိုလ်တရားတို့ဖြင့်နှိစ္စခံရတဲ့အတွက်ကြောင့်ခန္ဓာ
Pinyan nebe lema. Tereshi. Paramat yalom na jiyin. Yabya khana to, bima khana to, bongi khana to, bongi asi khana to. Yau piyo. Pao piyo. Khana hawa. Ajeisho yin. Nyan yuk na ba. Aleba jayo. Nyan yuk na ba. Yodhiyya sura ha. ปัพพังวัฏฐะจะพอใจทีนี้อุปเทยะนามีได้ขันธ์นี้ปัจจมาเราแค่ได้ถามปรมาณนี้ไปอันนี้ดีเราแค่นอนเนี่ยก็ใช่ครับพอใจนามีตาวนาได้กินนาได้ชมนาได้กินนาได้ใส่นาได้แค่นาได้อย่างนี้ถูกป่ะอนุรูปอย่างนี้ก็ไม่อยากอยากจะใช้ก็ไม่อยากนี้ไม่ใช่ใช้ไม่ใช่ก็พอใจ รูปกันนะและกันนะรูปันกรุตันะรูปกันนะและกันนะรูปันกรุตันะรูปกันนะและกันนะรูปันเอรูปันนะและกันนะที่บางรูปพอยะยะก็เลยทําเสียตัวอย่างยะก็ยะก็สุดากรุตุสอนในการมารูปยะก็สุดากรุตุสอนอลีอเมนติปิรสุญะเวยะ อันนี้ก็คือปีติสุยสุยาโดยการพูดกรุณาลาภสุราลาภพ่อพ่อป้าป้าเยียร์นะชอบพ่อพ่อเยียร์นะพูดลาภการุณาทีก็ชีชีเยียร์รักตาตัวรู้เยียร์อาสาตานายเยียร์อาพยาตานายเยียร์พยองเดือนนั้นพูดเสวะจิตวิธีการเรียนวิธีการเรียนเราแนะนำเราเนี่ยเดี๋ยวพ่อมีสุย เดี๋ยวพ่อเรียนนารมีย์ปีติตาตาเดี๋ยวพ่อจะเสียบีบออกมาขอยามีเอ๊ะเราปีติตาตาปาลีตังโอปีตาเดี๋ยวพ่อจะเสียจากไปสุดท่านบอกว่าถ้าไม่รู้ไม่รู้ต้องมีเสียวันนี้อ่ะพี่ไม่รู้พี่เอาภาษาเดี๋ยวพ่อตาตาเดี๋ยวพ่อตาตาเดี๋ยวพ่อตา อาการนั้นอาการนั้นอีการนั้นอีการนั้นอุการนั้นอุการนั้นตายังดีไม่รู้ที่เอาสู้เยอะจังแต่ยังเสียสามีเจ้าหนุ่มก็เชื่อสิ่งนี้พอเรื่องของเรื่องของตัวเองเอ็งรู้สึกว่าเอ็งอยู่ดีไม่รู้จะทำอะไร ขันธ์นามะปาลีโลจิตยุบยาเราอะไรยุบยาขันธ์นาเวียนยาขันธ์นาสิ่งยาขันธ์นาสิ่งยาขันธ์นาเวียนยาขันธ์นาขันธ์นาเป็นยังไงอาบะยาอีกปุระบาตาสักขันธ์นามะอ๋อปุระบาตามังคุดเนี่ยนับไปเอาดีอย่างเนี่ย เนี่ยก็ที่ขันธ์นามะยุ่งนั่นนับว่าเกวี่ยนจริงๆตรงนี้นะครับนามะรูปาวะจารีนั้นแต่ตายได้ดีกว่าเสียชีวิตยุ่งนั่นดีกว่าดีขันธ์นามะก็ก็ชี้ชี้ในตัวของมันอยู่สูงอะไรก็ตัวนั้นเอง เอชดีกี่พวกกูรู้มันมีก็ว่าแต่ตัวเราไม่รู้ใช่ไหมใครจะการเรียนรู้ที่นั่นเราเนี่ยงานสุราชิคันเดียวชีพวกกูเรียนเรื่องชิคันเดียวชีพอ๋อรู้แค่ขนาดเดียวขนาดจีบอันนี้ตัวเด็กเสียดีกว่าพ่อละอันนี้ลิขิตอะไรพวกนี้นะแต่ละที่เด็กมันจะเรียนเรื่องที่อะไรพวกนี้พวกนี้ที่อะไรเช่นอะไรเช่น อันนี้ดูพ่อเด็กขนาดนี้อ่ะตัวเด็กดูว่าน้าตัวดูปองนี้ก็แค่แค่ตัวดูชิดาตัวอ่ะอันนี้ดูเช่นเจ้าแม่ที่ก็จะดูความว่าจะดูอันนี้ดูชัวร์กันดีอ่ะเต็มอ่ะเยอะกว่าที่ชัวร์ใช่ไหมนี่เสมอเนี่ยกูก็มันในมันในเช่นอ่ะใช่ก็มันในเช่นอ่ะแต่ถ้าเรามันในเช่นอ่ะ Kalau lalu menaik cina, kalau lalu itu ni pun mana yang menaik cina,
ုံးတင်ညာဒီလဲအနိစ္စောအမြဲဘုဒ္ဓဘောဆင်းရဲတာကိုဘုရားမရှိဓမ္မီအတေကာရဌာနာတို့သည်အမြဲမှန်မြတ်သောဤတေကာရဌာနာသည်မမြဲဆင်းရဲမပါတတ်သောရှိနေပါပေါ်လားမရှိနေပါပေါ်လားလို့နာပဒနာတိမနိတံပိထုံမတိတဲ့သဘောကိုအဝိဇ္ဇောအဝိဇ္ဇာလို့ခေါ်၏ဒေဃာရအမြဲမပြတ်ပြုရေးစီမံပေးနေရသောဒေဃာရဌာနာတိလည်းပဲအနိစ္စံအမြဲဘုဒ္ဓဘာဇိယတ္တသုမေယတံပိတောမမြဲစီရင်မမဲ့တဲ့သဘောကိုနာပဒနာတိနိတံပိဒုက္ခမတိခြင်းကြောင့်ဒုက္ခတံပိထုံသောမတိခြင်းကြောင့်အဝိဇ္ဇောအဝိဇ္ဇာဖြစ်ပါ၏ဝိညာဉ်နဲ့တည်တဲ့အာယုမန္တဉာဏ်ဒီဘောဝန္တဝဒနာတိမတိနာဝဒနာတိမမြဲဘူးလို့မတိနာဝဒနာတိစင်းရဲဘူးလို့မတိနာဝဒနာအစုံမရတဲ့ဘောလို့မတိတံပိထောသောအတိစာဒုက္ခတတ္တလို့မတိခြင်းကြောင့်အဝိဇ္ဇောဥဒ္ဒာမိပါပြီအဝိဇ္ဇာဆိုတာယုတ်ကိုလည်းမတိပြီးတဲ့ဝေဒနာကိုလည်းမတိဘူးတဲ့တင်ညာကိုလည်းမတိဘူးတိက္ခာရကိုလည်းမတိဘူးဝိညာဉ်နဲ့မတိဘူးတဲ့ဒါကတော့ညာလိုက်တယ်နော်ကိုယ်ခန္ဓာကိုပြောချင်စိုက်ပြီးနားတော်တော့အော်ရုပ်ခန္ဓာလိုမျိုးလို့ဒီအော်ဖောက်ပြန်တဲ့ခန္ဓာကိုဒီဖောက်ပြန်တဲ့ခန္ဓာကိုကြီးကိုမသိဘူးဘယ်လိုမသိဘာနဲ့မသိတာလဲအနိစ္စလို့မသိဒုက္ခလို့နတ်တာလို့မသိဘူးမသိတော့ရုပ်ကိုငါဆွဲတယ်ဟုတ်တယ်လားရုပ်ပေါ်မှာငါဆွဲတဲ့သာနာတွေကဒီနေနာတွေကမခံနိုင်ဘူးငါမမတ်နိုင်ဘူးအဲ့လိုဆွဲတာဝေဒနာစီးရဲတယ်ကောင်းမကောင်းခံစားရတဲ့ဝေဒနာအဲ့ဒီဝေဒနာကိုလည်းမသိဘူးအနိစ္စဉာဏ်နဲ့မသိဒုက္ခဉာဏ်လို့မသိအနတ္တဉာဏ်နဲ့ကြည့်ထောက်ပြီးမသိမသိတော့ဝိဇ္ဇာအဝိဇ္ဇာကိနေနေတဲ့ခန္ဓာပါလို့ဝေဒနာခန္ဓာရဲ့ဒုက္ခသစ္စာလည်းမသိတော့ဝေဒနာခန္ဓာရဲ့အပေါ်မှာသမုဒိယသစ္စာကတ္တိမှလည်းမသိဝေဒနာခန္ဓာပေါ်မှာမေတ္တာသစ္စာကတ္တိမှလည်းမသိဒီရတဲ့သစ္စာအဲ့လိုမတိတဲ့သဘောကိုအဝိဇ္ဇာတိတဲ့သဘောကိုအဝိဇ္ဇာနားရပြီနော်တိတဲ့သဘောကိုဘာလို့ခေါ်လဲအဝိဇ္ဇာမတိတဲ့သဘောကိုအဝိဇ္ဇာဒါကြောင့်ဒီနေ့ဘိက္ခုတရားဟောတဲ့တရားတဲ့တရားအားထုတ်တယ်ဆိုတာတိအောင်လုပ်တာအဝိဇ္ဇာအဝိဇ္ဇာကိုရအောင်ထုတ်စမ်းဟုတ်ကဲ့လားဘယ်မှာပဲဒီပြန်တော့အဝိဇ္ဇာမဝိဇ္ဇာတို့ရအောင်ကြိုးစားတတ်သောသဘောကြိုးစားနေတဲ့သဘောကိုဝိဇ္ဇာဟုတ်တယ်လားဝိဇ္ဇာဆိုတာတိမှုသဘောအာဟုကိတဲ့ဒုက္ခဉာဏ်ဒုက္ခသမုဒိဉာဏ်ဒုက္ခနိရောဓဉာဏ်ဒုက္ခနိရောဓကမိတိပြိပဒဉာဏ်အယံဝုစတိဝိဇ္ဇာဟောတကောလုံးတချုပ်ချုပ်တုတ်တုတ်တယောယောတမမစက္ကနာဤစက္ကနာဖြစ်ပြီဟာအိုးတို့ကသစ္စာကိုတောင်းပေါ့အမြဲဘူးမမြဲတာလို့မမြဲတော့ဒီဒုက္ခသစ္စာကိုဆင်းရဲတာလို့ဆင်းရဲမှဒီဒုက္ခသစ္စာကိုကြည့်အဆုံးမရတာလို့ဆုံးမရမှဒီဒုက္ခသစ္စာကိုကြည့်အော်ခေတ္တနဲ့ခန္ဓာကိုယ်လှုပ်ရှင်တာတဏ္ဍာဖိရင်တာတဏ္ဍာတောင်းရင်တာတဏ္ဍာအဲ့ဒီတဏ္ဍာဘုရားမုဒိယသစ္စာငါစိတ်မှာသဘုဒိယသစ္စာဖြစ်နေတယ်တရားခံကြည့်ရင်လည်းသဘုဒိယသစ္စာဖြစ်နေပါဘောဒီကမာဘုရားတိတယ်ကြည်တိရှင်းပဲလက်တမုရားသစ္စာနာပုံမလဲတနေ့ထုတ်ရှင်းတာလေထုတ်ရှင်းတဲ့နောက်ပုံမလဲတော့ဩထုတ်ရှင်းတယ်ဒီထုတ်ရှင်းတဲ့စိတ်ကြီးအရှိတမရှိတာတည်းတည်းထုတ်ရှင်းတဲ့စိတ်ကြီးမရှိတော့တဲ့စိတ်ကြီးနေရောတော့ရှင်းပါပါတော့ရရတာလေရရတာဒုက္ခပေါက်ပြန်ရရတာဝိဒနာအဲ့ဒီရရတဲ့သဘောကိုထုတ်ရှင်းတာလေတဏှာမကုတ်ရမီတယ်ကိုဥပဒနာပုတ်တဲ့ချွေးတဲ့ပြောနေတာမဟုတ်ဘူးပြစ်စံပါလေတော့ဒါမျိုးအခုရှိနေပုံရနေတာဒါဝေဒနာဝေဒနာပုံအဲ့ဒီဝေဒနာကအရှိတာမရှိတာပြန်ကြည့်တယ်မဟုတ်ဘူးမဖြစ်မဖြစ်မဟုတ်ရအောင်ကုတ်ပြီးတော့မနေဘဲနဲ့လှုပ်ပြီးတော့မနေဘဲနဲ့အဲ့ဒီအာယုဓာတ်ကိုတတိယကံမှာအမှုလို့ပြောလို့ညီကြအောင်လှုပ်တဲ့ချိန်ကြီးမရောက်တော့ကုတ်တဲ့ချိန်ကြီးမရောက်တော့ရွှေ့တဲ့ချိန်ကြီးမရောက်တော့စိတ်ကိုစိတ်နဲ့ကြည့်တယ်နော်ဟုတ်တယ်လားအဲဒီမှာပြောပြီးတော့စိတ်ပဒါနာဘာဒီပဒါနာလဲစိတ်ပါဒါနာလုတ်ရှင်တာရောကြောင်းမျိုးပုဂ္ဂိုလ်တော်ဟုတ်ရဲ့လားဟုတ်ပါဘူးဘာသူကလုတ်ရှင်တာစိတ်ပါဒါနာမလုတ်ရှင်တာလဲစိတ်လုတ်ရှင်တာလဲစိတ်
ရှင်ရတဲ့ဒီမဆွေရတဲ့ဒီကိုရှင်ရတဲ့ဒီစိတ်ကိုစိတ်နဲ့ကြည့်ရတယ်နော်စိတ်ကိုပါလို့ရစိတ်နဲ့ကြည့်ရတယ်ဒါကြောင့်ရှေးကယုံနံပြောင်းလဲနံနောက်ယုံနံနဲ့ကြည့်ရှေးကယုံနံပြောင်းလဲနံနောက်ယုံနံနဲ့ကြည့်တရားဆိုတာတော့ကယုံနံနဲ့ပေါ်နေတာဟောတာကတို့ကြည့်ရတိတာကမန္တရားခန္ဓာတို့ပေါ်နေတာမန္တရားကယုံနံကြည့်တာကမန္တရားဟောပြန်တဲ့မန္တရားကြီးက ญาณนี้พ้องญาณนี้เนี่ยอะไรเนาะตัวนี้มีขันธ์บทตรีเนี่ยตัดกิโลชีตีญญ์ก็ญญ์เนี่ยที่มาเลยไปมาบ่เนี่ยไม่มีญญ์ผู้สวยไม่มีผู้ไม่มีผู้เนาะโอเคครับแต่ว่าอวิชชาปริสัตตมุปปะเลยเลยสู่ล่ะสังฆาธรรมก็ไม่มาเลยอ่ะเนาะเป็นมาเลยอ่ะใช่มาเลยพี่ยกมาเลยฉะ เป็นฐานะนี่มาเลยดีตะเลยนี่สัตว์ญัสิมาเลยเนี่ยตุติยะนครมาละน้ํามาเลยเนี่ยน้ํามาเลยเนี่ยน้ําบ่มาเลยเนี่ยตติยะนครมาละเนี่ยสรุฏฐะปิสสมะโกกายะมาเลยเนี่ยสัตตมะกะสิทธิ์มาเลยเนี่ยได้มั้ยครับที่ที่ 6 ฐานะมาอเมนมาเนี่ยแลปัดนี่ ปฏิมาชาลุชีปฏิมาดาบะนี่ปริสัตตมะเลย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 เ
ဝိဇ္ဇာတစ္ဆေယနိဗ္ဗာန်ရဲ့သူနိရောဓတစ္ဆာမြဲပဲသူရောက်နိုင်အောင်သူတို့ဘောင်းညာကြိုးစားနေကြပါသည်ဘောင်းညာနေကြပါသည်အာတုနေကြပါသည်လို့မြတ်စွာဘုရားကဲရှင်းတနာကြီးကုန်ဆုံးသွားခြင်းကြောင့်လည်းဖြစ်အေမိနာဘုညာကာမိနာဗုဒ္ဓရှင်တော်များဘုရားရှင်ဩဘောညောပြအာဘောတစ္ဆာတေယလုပ်ပြီးခြင်းတရားတော်မြတ်တို့ကိုနာယိမန္တယသုဘောစေနာတရားဆွမ်းအားလို့ကြောင့် ဧကံဇာတိဇေတဝါသောမိတုမှာဘုံစေတော်လုံးရောက်ကြပါလေ။နိဗ္ဗာန်ံဘိမကအိနာလာသောသောအေချမ်းသာဘုချမ်းသာဒိဋ္ဌံချမ်းသာကိုအေဟိတိဆက်ရောက်နိုင်အောင်ကြိုးစားနိုင်ကြစေကုန်ယသတိ။အာမေန်။ Amen.